你那个。 阿妈看的，那个，好啦。那嘛的呀哈，那个是巴的巴的，我话没听过。巴的话没是，又别巴了。巴了，巴里古家的下呀不一样，那那路，路小个了不？啊？那嘛的呀哈。啥乌干？啥乌干呢？那嘛的地是呢？那嘛的地山呀，那都跟着公路下来么？ 我那五老的，那是八零后啊，没是不？我那六啊，那个他妈的几乎几片地过来，非常低的。哎呀，我伢子的，他妈的几年六八的，对吧？喏，那个是八五的八斤的八斤，这老几多来八多的，一千嘛。 今天天气怎么好办呢？我们今天路不好呢，什么路都不好嘛，好嘛，不好个的地下的，今天的地下的都是雾霾了，没事。好啦，好啊，好啦。妈呀！我讲他好没路，好没他没路，我那南昌表没表现也要。哎，我他妈的地好没路，表现也要我妈没地路。那好。 那个他妈的，这家伙啥没做？没地铁哪里也啥没做，没地铁哪里也啥没做啊？因为木拉巴那个，马哈维丹拉都不行，苏拉维丹拉都搞到新疆都破产了。妈的呀！哎，苏拉维丹拉都也行啊，马哈维丹拉都维丹拉都是六亩啊。 人家说的对不对啊？啊，对呀。对呀。啊，我们还为人家说，人家不比我们好的，不比我们好的多。那为人家的地方，努力啥的都是对的，是吧？啊，对呀。哎，嘛，现在一部电影，现在嘛，估计啥？现在嘛，估计啥？啊，对呀。现在一部电影，人家也嘛，对吧？ 一点点刚被鬼妈妈打我干娘子啊，不，好啦。妈妈的啊。别人爷妈，一点点压的，一点点说啊，一点一干就是不干，不亏他啊。嗯，别人爷妈说的行，我现在不干了，俺们也愁眉，急愁眉的，都在不在身上，一点点不一点都不在。 这个楼好啦，妈妈的啊！哎，楼主，这高速的天天的，你阿妈的，新马姑娘哈，一点点，为你妈来微信，五百一下，一点点，咋地不？啊？哎，一点点压了啊！人家讲见面，现在一个月，新马估计干没有，都变牛，都变牛的，好多我给你，非叫我当你做，好多都变牛的东西，哎，嘛，为难了都。 水路干嘛？哎，你还拿一个包呢？妈妈的啊！哎，你这个楼没啥地方嘞。别人没读书的这个楼，别讲人家的，有的嘞。你妈给我几个？现在一个在屋里了，啊？妈妈的啊！哎，现在一个在干，那不是俺那的，那不是俺那的。 大多干什么？小朋友的我是的，别人没读书，没地了，我过来嘛，没地，哈哈。是吧？我跟你说，八大的毕业了是吧？没地了，别人没了，别人没了，没地了是吧？八度来，我跟你说啊。多少岁啊？哎，八度毕业了是吧？我Christmas 俺们不干，我是不干，because he was不干，这个东西。俺们不干哈，不干这个，他的路来什么？就他不干这个叫，对不对？他的去哪来了？啊？来往的啊。你不来了，别人买什么？你都别人买路过来查的啊？干嘛的啊？这娃个别人买路。
ူရောဂါကြီးမှာပြောနေကြတာရှိပါတယ်။အဲ့ဒါဘယ်ဟာနဲ့တိုင်းပြီးတော့ဘယ်အတိုင်းဒါနဲ့သူ့ကိုပညာမဲ့လို့ပြောတယ်လေ။စင်သာရိပုတ္တရာကျက်ကြည့်တယ်။အပြားအားဖြင့်မကြည့်ဘူး။နတ်ပဇာနာတိပေါ့လေနော်။ဟုတ်ပါဗျာ။ဆိုတော့ဒီအပြားအားဖြင့်ဆိုတဲ့စကားလုံးကြီးကလည်းပါဠိလိုက်ပြီးဥပမာဘာသာပြန်ရတာသူကနော်ဒီဇာနာတိသိဟိပေါ့ဗျာစကားလုံးကအဲ့ဒီဇာနာတိကိုရှိကပဆိုတဲ့ဒီမိဘပုဂ္ဂလိရောက်လာတဲ့အခါကျတော့ပကာရိဏဇာနာတိတိဆိုတဲ့အဓိပ္ပာယ်ရတာနော်ဟုတ်ပါဗျာသူတို့ပြပြဝေဘာပိုင်းချရင်မသိရတော့ကြောင့်ပညာမဲ့ဒီကိုဟောရေးကိဉ္စနပ္ပဇာနာတိအဲ့ဒါမေးလို့မေးတယ်ဘုရားနော်ဘာကိုမသိရလဲရှင်မဂုတိကရေထပ်မေးတယ်စင်္ဂါယပုတ်ရအောင်နော်အရှင်ဘုရားအပြားအပြင်မသိဘူးလို့ပြောတယ်ဘာကိုအပြားအပြင်မသိရလဲဒါတော့ဦးဇင်းတို့ဗုဒ္ဓဘာသာမှာလွတ်မဖြစ်ပါဘူး။သူတို့သိရင်သဘောပေါက်ပြီးတော့တန်းချီလိုက်ရပြီနော်။မှန်ပါဗျာ။ဘာမသိလို့ပါဆိုတာမျိုးဦးဇင်းသိချိန်နိုင်လား။ဟမ်ပြရမှာပါဗျာ။ပြရမှာပြင်ပြေလည်းကောင်းပါဘူး။လွယ်လွယ်ကုန်ပါလိမ့်မယ်ကြားကြည့်ကြ။သူကဦးဇင်းသိတို့ဘာမှဒီဘုရားဘာသာကပြည့်ဝထားတာမရှိဘူးเนาะမှန်ပါဗျာဟထမုတ်တိဆိုရဲအာစရိယဟထမုတ်တိပေါ့ဘုရားရှင်ဟာသူဆရာတယောက်အမည်နဲ့လက်ထဲမှာတတိယကိုကျိုးဝင်เนาะပညာလေးချမ်းသာတယ်ဆိုတာမရှိပါဘူးဆိုတော့ကိဉ္စနပ္ပဇာနာကြီးဘာကိုမသိတာလဲဆိုတော့ဤတံဒုက္ခံကြီးနပ္ပဇာနာဣဒံဒုက္ခသမုဒယောတိနပ္ပဇာနာတိဣဒံဒုက္ခနိရောဓံနပ္ပဇာနာတိဣဒံဒုက္ခနိရောဓဂါမိတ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 ံနပ္ပဇာနာတိဆိုတော့သစ္စာလေးပါးရောက်တာဘူးသူနော်မှန်ပါဗျာအဲတော့ပဇာနာတိဆိုတာပညာရဲ့ပုတ်ပဲပညာမှာနော်ပညာဆိုတာဘာလဲဆိုတော့သမာဓိတိဟုတ်လားမှန်ပါဗျာသင်တို့ကပြောနေကြတယ်ကာမဒိဋ္ဌိကာမဒိဋ္ဌိကိုအဲသင်တို့သမားတွေသင်တို့ထဲမှာကာမဒိဋ္ဌိဆိုတဲ့စီတူပါပါသလားလို့မေးတယ်ငါတို့ကလည်းပြေးလားကြောက်တာပါဘူးခင်ဗျာတွန်းစင်ကသင်တို့သမားမဟုတ်ဘူးသင်ကြောက်တတ်လိမ့်မယ်ဟမ်သင်ငယ်ဘူးလို့လားလို့ဆိုတယ်ငယ်ဘူးပါဘူးခင်ဗျာသင်တို့ထဲမှာကာမဒိဋ္ဌိစီတူတွေပါဘူးနော်မှန်ပါဗျာအဲ့တော့သူကမပါလို့ရှိရင်ဒီဘေးစင်ထွက်သွားတဲ့သက္ကလုံးနေသူကတရေကိုကောက်တယ်ဆိုပြီးတော့မူရင်းသက္ကလုံးနေနဲ့ပြန်ပြန်ပြီးတော့နာမပြေးရဟမ်မှန်ပါဗျာအဲ့တော့မူရင်းသက္ကလုံးနေနဲ့နာမပြေးခြင်းနဲ့အခါကျတော့ဥပမာဆိုကြပါဦးအဝိဇ္ဇာဆိုတဲ့သက္ကလုံအဝိဇ္ဇာဆိုတာကဘုရားဘာသာလောကမှာတုံ့နေတဲ့သက္ကလုံးကြီးကသင်္ချာချာကြီးရောမလားသင်္ချာချာပါဗျာတင်းညိုထဲမှာအဝိဇ္ဇာဆိုတဲ့စီတူတိပါသလားလို့ပြင်ပါပါဘူးနော်မှန်ပါဗျာတင်းညိုထဲမှာအဝိဇ္ဇာစီတူတိမပါဘူးအဲ့ဒါလို့အပြင်ထွက်သုံးရတဲ့သက္ကလုံးကြီးစီတူတိ52ပါးအပြင်ဘက်ကိုထွက်သုံးရတဲ့သက္ကလုံးကြီးဒီစေတသိက်52ပါးနဲ့ပြန်ပြန်ပြီးတော့ချုံပြီးတွင်းရတဲ့အခါကျတော့အဝိဇ္ဇာကမောဟဒီလိုလေနော်မှန်ပါဗျာကာမဒိဋ္ဌိပညာပညာစိတ်ကြီးတဲ့တွေ့ရဆိုတော့မသိသူကိုပညာမဲ့သူလို့ခေါ်တယ်သိသူကိုပညာရှိသူလို့ခေါ်တယ်ဘာကိုမသိသူကိုပညာမဲ့သူကိုခေါ်တယ်လဲဆိုတော့ချုပ်ပြောရင်သစ္စာ၄ပါးကိုမသိသူကိုပညာမဲ့သူကိုခေါ်တယ်ဟမ်မှန်ပါဗျာသစ္စာ၄ပါးအစဉ်အတိုင်းပြောရင်ဒုက္ခကိုမသိသူဒုက္ခဖြစ်ကြောင်းကိုမသိသူဒုက္ခငြိမ်းရာကိုမသိသူဒုက္ခငြိမ်းရေးအကျင့်ကိုမသိသူကို
ပညာမဲ့သူခေါ်ရတယ်။ဒါင်ဒါဖြင့်ရုပ်ပညာဆိုတဲ့စကားလုံးကြီးနဲ့ဒီလိုကသူ့တရာလေးရဲ့ဆန့်ကျင်ဘက်ကသူ့တရာလေးကြီးရယ်နော်။မှန်ပါဗျာ။သူ့ပင်ညောသူ့ပင်ညောကြည်ညာသွားမလုပ်နဲ့ဟုတ်လားမားလိုက်ပဲပါကြီးရောကြီးကပင်ညောပင်ညောတိပညာရှိပညာရှိလို့ပြောကြတယ်ဟုတ်လားဒုပင်ညောဆိုတာနဲ့သူ့ပင်ညောသွားမလုပ်ဘူးမှန်ပါဗျာအဲ့တော့ကွာပါဠိမကျွမ်းကျင်လို့ရှိရင်ဒုပင်ညာဆိုရင်ဒီရဲ့ဆန့်ကျင်ဘက်ကသူ့ပင်ညာပဲဆိုပြီးတော့ညာယူပြီးမှကြောက်ဘူးဟုတ်လားမှန်ပါဗျာသူ့ပင်ညာအဲ့လိုလည်းမရောမရွမိအောင်သူ့ပါဠိတော်ကြီးလာတယ်ပင်ညဝါပင်ညဝါတိအောက်တော့ဝုတ်တိဟုတ်လားမှန်ပါဗျာပညာရှိသူပညာရှိသူလို့ခေါ်ကြတယ်ဘာကိုပညာရှိသူလို့ဝါဒနီအားဖြင့်ဘယ်အတိုင်းသာအားဖြင့်ပညာရှိသူလို့ခေါ်နိုင်တယ်လို့ဆိုတော့ပဇာနာတိပဇာနာတိကဟိုကနတ်ပဇာနာတိကနာလေးထုတ်လိုက်ဟမ်မှန်ပါဗျာပြားအပြင်ပြည့်တယ်။တနည်းအပြင်ပြည့်တယ်ပေါ့။အဲဒါပဲသူကဆက်မိတယ်။ကိဉ္စပဇာနာတိဘာကိုကြည့်ရလဲ။ဒုပညာတော့ကိဉ္စနပဇာနာတိနော်။မှန်ပါဗျာ။ကိုတော့ကဘာကိုမကြည့်ကြလဲ။ကြည့်ကြတော့ဗာလဲ။ဘာကိုကြည့်ကြလဲ။ဤတံဒုက္ခံတိပဇာနာတိဆိုလို့ရှိတယ်။ဟမ်မှန်ပါဗျာဤတံဒုက္ခသမုဒယောတိပဇာနာတိဤတံဒုက္ခနိရောဓံတိပဇာနာတိဤတံဒုက္ခနိရောဓဂာမိနိတိပဇာတိပဇာနာတိဘာတိလားလို့ခေါ်လဲဒုက္ခကိုသိတာဟမ်မှန်ပါဗျာဒုက္ခဖြစ်ကြောင်းကိုသိတာဒုက္ခငြိမ်းရာကိုသိတာဒုက္ခငြိမ်းရေးအကျင့်ကိုသိတာသာကိုပညာဝါလို့ခေါ်တယ်ပညာဝါလို့ဆိုရင်ပညာရှိသူလို့ခေါ်တယ်ပညာရှိသူလို့ခေါ်ခြင်းအားဖြင့်သမ္မာဒိဋ္ဌိရှိသူလို့ဆိုတဲ့အဓိပ္ပာယ်ရောက်မလားဘုရားရောက်ပါရဲ့ဗျာအဓိပ္ပာယ်ရောက်လာတာပဲနော်မှန်ပါဗျာဒါဖြင့်လောကကြီးမှာပြကြတယ်ဥသုံးစိတ်တခါပြန်ကြတော့ဥသုံးလို့ဥသုံးစိတ်လို့ဆိုတော့ပောက်ပောက်ကလေးပြေးထားတာရှိတယ်ဟုတ်လားမှန်ပါဗျာပောက်ပောက်ကလေးပြေးထားတာရှိတယ်ဆိုတာကဒီသမာဆိုတဲ့စကားလုံးလေးကိုဘာသာပြန်တဲ့အခါမှာကောင်းသောမှန်သောဆိုရယ်ဘာသာပြန်ပြီးမျိုးရှိရတာကိုဟမ်ဟုတ်ပါရဲ့ဗျာရှိကြတော့ဥထုံးစိန်ကိုဦးစင်းကလူတယောက်အနေနဲ့မကြည့်ဘူးလားရှိပါရဲ့ဗျာဥထုံးစိန်ကတော့ဦးစင်းတို့ကိုယဟန်တပါးအနေနဲ့မကြည့်ဘူးလားရှိပါရဲ့ဗျာဥထုံးစိန်ကိုဦးစင်းကလူတယောက်အနေနဲ့ကြည့်တယ်ဥထုံးစိန်ကလည်းဦးစင်းကိုယဟန်တပါးအနေနဲ့ကြည့်မှားလားမှားပါဦးဗျာဥဒ္ဒေကဥစဉ်ကလူတယောက်အနေနဲ့မသိတော့ဘူးဆိုရင်ဥစဉ်ကဘာပြောမလဲလူတွေကဟမ်ဘာပြောမလဲဆိုဥမ္မတကလို့ပြောကြတော့မဟုတ်ဘူးဟုတ်ပါဗျာဥမ္မတကကသိရလားဟမ်သိပါလေခင်ဗျာအဲ့လောက်မှမပြီးရင်လည်းဥမ္မတကပြင်မယ်နော်အဲ့တော့သားလည်းသားမှပြီးရမယ်မရလည်းမရမှပြီးရမယ်လူလည်းလူမှပြီးရမယ်ကိုယ်လည်းကိုယ်မှပြီးရမယ်မပြီးရဘူးမဟုတ်ဘူးနော်မှန်ပါဗျာအဲ့ဒါလေအဲ့ဒီအတိုင်းပြီးတာဟာဘုဇိန်တို့ဒီနေရာမှာဒီမှားတယ်လို့မပြောနိုင်ဘူးနော်မှန်ပါဗျာဘာဖြစ်လို့လဲဆိုတော့သူ့ဘက်မှာပြစ်စာတော်ဘာရှိနေသေးတယ်လားလို့ရှိပါရဲ့ဗျာ။ဘာသစ္စာလဲကဲပြောတော့မဟုတ်ဘူး။ရမ်းပြီးရှိပါလို့မလုပ်ပါနဲ့။ဟမ်။ဘာသစ္စာလဲ။ကားနိုင်တော့ဘူး။ဟုတ်လား။တောင်ကန်นี่ဈိဆုပ်ထားတယ်လို့ရှင်းနေ။သမုဒိသစ္စာဆိုတာရှိသမို့လားလို့။ရှိပါရဲ့ဗျာ။မဲဘယ်လိုတော့လဲတွေ့လိုက်အဲ့တော့ဦးဇင်းတို့ဒီလောကကြီးမှာသုံးလုံးနေတဲ့ပြည့်နေတဲ့ဒီထဲမှာသမုဒိသစ္စာလို့ရှိတယ်နော်။မှန်ပါဗျာ။ဒါရီမသုံးလို့ကောပြည့်မလားလို့။ပြည့်ပါဦးဗျာ။အဲဒါရီသုံးပြည့်နေတာနဲ့။ဘာဖြစ်လို့ကိုရိုရီကဒီခုခုထူးထူးပေါ့ဗျာ။နော်။မှန်ပါဗျာ။ခုခုထူးထူးဒုက္ခပြီးပါအောင်ဒုက္ခပြီးကြောင်းပြီးပါအောင်လို့ခိုင်းနေကြရတယ်လေ
မေကောင်ကလည်းလာအောင်မဟုတ်လားမှန်ပါဗျာတပည့်မှာသမှုတိပိသာဆိုတာရှိနေတဲ့သားเนี่ยဒုက္ခလည်းပြီးလိုက်ပါအောင်ဒုက္ခဒီကြောင်းလည်းပြီးလိုက်ပါအောင်ဒုက္ခငြိမ်းရလည်းပြီးပါအောင်ဒုက္ခငြိမ်းအကျင့်လည်းပြီးပါအောင်စသည်ဖြင့်တိုးပြီးဘာဖြစ်လို့ခိုင်းနေရလဲဟမ်ဒီလိုစိန်တို့ပညာရှိမရသေးဘူးပညာမှန်မရသေးဘူးဆိုတဲ့အဘိဓမ္မာမျိုးမှန်ပါဗျာဟုတ်လားဆိုတော့ဒီသမာဓိတွေဖြစ်လာတော့ဘာအကျိုးရှိမှာလဲဝိဇ္ဇာကနော်မှန်ပါဗျာအာဟုမယမယမန်တိရဲ့သာသာမန်တိရဲ့သမိသမိမန်တိရဲ့ကိုဟာကိုလည်းလူပြောင်းနေတဲ့ဒီဒီဆာဆာတိထားတယ်လောကကြီးမှာဒီတိုင်းတိထားပြီးတော့သူ့ဆိုရိုက်တရားလေးနဲ့ပြည့်ပြည့်စုံစုံနေထိုင်သွားရင်တော့နော်သူ့ဆိုရိုက်ဆိုရင်တော့ဒီထဲမှာသူ့စိန်တို့တော်တော်လေးကြီးကောင်းတာမွန်တာလေးကြီးပါလာပါပြီနော်ဟုတ်ပါတယ်ခင်ဗျာအဲ့လိုတရားလေးတွေနဲ့ပြည့်စုံအောင်နေသွားရင်ဘာမပြီးဘူးလားဒါပြောချင်တာနော်မှန်ပါဗျာဒါပေမဲ့လို့ပြန်စဉ်းစားကြည့်တော့သမှုတိပြစ်စာဆိုရဲဒီလိုသတ်မှတ်မှန်တရားပေါ့ဗျာဟုတ်လားမှန်ပါဗျာဘဝလုံးဝိုင်းပြီးသတ်မှတ်ထားတယ်သမတသမုတ်ထားတယ်ပြစ်စာတရားအဲ့ဒီသမုဒ္ဒရာရဲ့ပြစ္ဆာတရားအတိုင်းဒီလိုနေထိုင်တာသာမန်သိတယ်ဆိုတဲ့နေရာမှာသိုံလေးသိရတာလို့ဆိုတော့ဟုတ်ဘူးပြန်နော်သာမန်သိတယ်ဆိုတဲ့နေရာမှာသိုံသိတာမဟုတ်ဘဲနဲ့သာမန်သိတဲ့အသိဟာဒီလိုဘာလို့လဲရောနေတယ်လို့ဆိုတော့အစိုးရလေးနဲ့ရောတယ်ဘုရားနော်မှန်ပါဗျာအဲ့ဒါလို့ပဲမရမရမှန်းသိပါဆိုတော့လည်းအစိုးရလေးနဲ့ရောနေတယ်အဲ့တော့အစိုးရလေးနဲ့ရောနေတော့ကဒီအစိုးရလေးရောနေတယ်ညရင်ဘူးတဲ့ကိစ္စမအေးနိုင်ဘူးဘုရားမြင်တယ်ဥစဉ်နော်မှန်ပါဗျာအစိုးရလေးနဲ့ရောနေညဥဒုံသိမ့်သားကိုချစ်တယ်မရကိုချစ်တယ်ဆိုတော့တားချင်မရချစ်ကလေးရောနေတယ်သားဒီမရသည့်လေးဟာရင်ပူတဲ့ကိစ္စမအေးဘူးနော်ရင်ပူတဲ့ကိစ္စမပြတ်သေးဘူးဒီပြည်ုံလေးနဲ့ဟာဟာသမုဒိသစ္စာအားဖြင့်တော့မှန်တယ်ဒီတိုင်းသိရမှာမသိလို့လည်းမသိဘူးနော်မှန်ပါဗျာမသိရင်လည်းပဲဥပါဒကဖြစ်သွားမယ်ဆိုလိုတာကဟုတ်လားမှန်ပါဗျာအဲ့တော့ဒီအတိတော့နဲ့ပြီးပလားလို့ဆိုတော့ဒီလိုစိန်တွေဘုရားပြရားရှင်ကပညာပေးတာနော်မှန်ပါဗျာပညာပေးတာသမာဓိဋ္ဌိပေးတာပေးတယ်ဆိုတာကဒီသူ့မှာရှိနေတဲ့သမာဓိဋ္ဌိလေးကိုအိက္ခတကညှပ်ပြီးရော့တူရော့တူပေးတာမဟုတ်ဘူးနော်သူတို့စိန်တွေကိုသိအောင်ဘုရားပြရားရှင်ကသူ့ရဲ့တိဆောက်ထားတဲ့ခန္ဓာကိုယ်ကြီးကိုခိုင်းစားရင်ပြမမှာမှာပြည့်ရတာတယ်ပြမခံပြီးတော့ပွာလာလှုပ်ရှားပြီးတော့ဒီခန္ဓာကိုယ်ကြီးခိုင်းပြီးသူစိန်တို့ကိုပြောလာဟမ်မှန်ပါဗျာပြမမှာလှုပ်ခိုင်းပြီးဟောလာဘာကြောင့်လဲလို့ဆိုတော့သူလည်းပဲသူစိန်တို့အပေါ်ဦးနေလို့အချင်းချင်းထားကြတဲ့သင်္ဃာမေတ္တာတို့ညာတိမေတ္တာတို့နော်မှန်ပါဗျာဒီကမေတ္တာလို့ဆိုရင်မေတ္တာကြီးတဲ့သာတဲ့မေတ္တာတရားနဲ့ရှိရှိပြီးအဲ့လိုဒီတရားတွေပြောခဲ့တာပဲဒီလိုလေဆိုတော့ပညာကိုဘုရားပြရှင်ကဥပ္ပုံစိန်တို့ရအောင်လုပ်ပြီးတယ်နော်မှန်ပါဗျာဒါဖြင့်ဒီပညာရရင်ဘာအကျိုးရှိတယ်လဲပညာရလာရင်ဘိညာတာပရိညာတာဘာနာတာလေးရှင်ဟုတ်လားမှန်ပါဗျာအထူးသိလာမယ်ပိုင်းခြားပြီးသိလာနောက်ပယ်ပြီးတော့လည်းသိလာအရေးကြီးတာနောက်ဆုံးဘာနာတာလေးနော်မှန်ပါဗျာအထူးသိလာမယ်ပိုင်းခြားသိလာမယ်ပဲလာမယ်သူရဲ့အကျိုးလေပညာရဲ့အကျိုးအဲ့တော့ဗုဒ္ဓဘုရားရှင်ကရှင်သာရိပုတ္တရာကြီးဖြေလိုက်ပ
ညာရှိသူဆိုဒီမှာဒုက္ခကိုပြီးခြင်းဒုက္ခကြည့်ကြောင်းကိုပြီးခြင်းဒုက္ခငြိမ်းရာကိုပြီးခြင်းဒုက္ခငြိမ်းရဲ့အကျင့်ကိုပြီးခြင်းလို့ဆိုရက်ဒီပြီးခြင်းအချက်၄ချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ပညာရှိသူကိုခေါ်တယ်လို့ဒါဗုဒ္ဓလည်းပဲထောက်ခံလို့စေတ္တိပုဂ္ဂိုလ်ကလည်းရေရေတင်းတင်းပြောလိုက်တာနော်မှန်ပါခင်ဗျာအဲ့လိုရေရေတင်းတင်းပြောလိုက်တော့ဥပ္ပစေရင်နဲ့ပညာရှိသူတယောက်ကြည့်ဖို့ဆိုရင်ရိုးရိုးသားမှန်းပြီးမယားမှန်းပြီးပြည်ရမယ်မရဘူး။မှန်ပါဗျာ။သားဒီမရသည်ဆိုတဲ့သမှုဒီသစ္စာတွေကအပြိနေတော့မရဘူး။အဲ့ဒါလေးနည်းနည်းကြောပြီးပြီမှပညာရှိသူဖြစ်လာမယ်။ဘာကြောင့်ပညာရှိသူဖြစ်စေခြင်းရတာလဲ။ဒါဖြင့်ပညာရှိသူရဲ့ရသည်ရလိုက်တဲ့အကျိုးကဘာလဲ။ထူးပြီလာမယ်ပိုင်းခြားပြီလာမယ်ပြဲတင်တာကိုပြဲလာမယ်နော်မှန်ပါဗျာဆိုတော့ပြဲလာတယ်ပေါ့ဗျာသူပါဠိတော်ရှင်းအတိုင်းဆိုတော့ဘာပြဲမှာလဲဆိုတော့ပြဲရတာကလည်းရှိပါလေဟုတ်လားဦးဇင်းဘာကိုပြဲမလဲသမုဒ္ဒိသစ္စာကိုပြောမှာပါဗျာရောအဲ့လိုလည်းမလုံးနဲ့အောင်လေသူနေနော်သမုဒိသစ္စာကတော့ဘုရားလည်းသုံးပါတယ်ဒီမှာဥပ္ပဇိန်ကလည်းနော်သူ့ကိုကမ်းထောက်တာမဟုတ်ဘူးသမုဒိသစ္စာကသုံးတာဥပ္ပဇိန်နော်မှန်ပါဗျာဘုရားမှာဘာဘုရားမှာလဲဆိုတော့ဘုရားတရားကိုဒီလိုဝယ်မထားခဲ့ပါဘူးလို့ဥပ္ပဇိန်ကပြောခဲ့တယ်ဟုတ်လားမှန်ပါဗျာသစ္စာ၄ပါးမသိဘူးလားဥပ္ပဇိန်သိပါလေဗျာမသိဘူးဟုတ်ပြီပရမသစ္စာကဘာလဲဒုက္ခသစ္စာပါဗျာဒုက္ခသစ္စာဒီကဘာကိစ္စရှိဒုက္ခသစ္စာကဒုက္ခသစ္စာရဲ့ကိစ္စညာကဘာလဲလို့ဥပ္ပဒေကိုမေးလာတာသိရပါပါဗျာအဲဒါဆိုလဲဒါပြီးတော့အဲဒါဖြင့်သမုဒိယသစ္စာညာရဲ့သမုဒိယသစ္စာရဲ့ကိစ္စညာကဟောပါလဲပြရမှာပါဗျာဒါဖြင့်မရှင်းဘူးလားဥပ္ပဒေသမုဒိသစ္စာပြမလားသမုဒိသမုဒိယသစ္စာကိုပြရမလားသမုဒိယသစ္စာပြရမှာပါဗျာအဲ့ဒါလို့လေးဖြေခါမအောင်လို့ညာသမုဒိပြပါမယ်လို့ဘာမှလုပ်လိုက်နေနော်လွဲသွားလို့ပါဗျာမမှန်တာကိုလွဲတယ်လို့ပြောပြီပါနဲ့အဲ့တော့ဒီနေရာမှာပဟာနတ်သာစင်တိုင်းပုဗ္ဗယာကပြောတာလေပညာရဲ့အကျိုးပါတဲ့နော်မှန်ပါဗျာပြရင်ဘာကိုပြရမလဲဆိုတော့ဒီဘာသာမျိုးဟုတ်လားသမုဒိယသစ္စာကိုပြဲမယ်နော်မှန်ပါဗျာအဲ့တော့ပညာရလာရင်သမုဒိယသစ္စာကိုပြဲမယ်ဆိုတာကဘာမှမသိရဘူးလို့ဘုရားကပြောတာမဟုတ်ဘူးမရမှမသိရဘူးလို့ပြောတာမဟုတ်ဘူးသာဆိုတဲ့အစွဲမရဆိုတဲ့အစွဲနော်မှန်ပါဗျာသာပေါ်တင်းနေတဲ့သမုဒိယမရပေါ်တင်းနေတဲ့သမုဒိယဒီဘုရားပြောတာမဟုတ်လားမှန်ပါဗျာသမုဒိယကိုသာပြေရမှာသမုဒိအားဖြင့်သမုဒ္ဒါရဲ့ပြညတ်ကိုကိုကလက်ခံပြီးသိထားတဲ့ဒီဝင်လို့ဒီသမုဒိပြီပေါ့ဗျာနော်မှန်ပါဗျာသမုဒိသစ္စာတရားဘာမှပြဲနေစရာမလိုဘူးမလိုပါဘူးဗျာမလိုရင်လည်းနောက်မလိုဘူးလို့ဒေသာပေါက်ပြီးတာနော်နောက်သက်တာပြင်ထလွဲပြီးမပြင်းနဲ့ဟုတ်မှန်ပါဟုတ်လားအဲ့လိုလွဲလွဲပြင်းနေမလိုလို့ဆိုတော့မပေးရမယ့်ဟာကိုသူကပေးနေဥစ္စာလောကကြီးထဲမှာနေမဖြစ်ဘူးမှန်ပါခရာဘုရားပေးရမယ်လို့ပြောတာဘုရားပေးရမယ်လို့ပြောတာကဘာကြောင့်လဲအကျိုးရှိလို့ပေးရမယ်လို့ပြောတာနော်မှန်ပါခရာဘာနတ်ခါရဘာအကျိုးရှိတာလဲဥစ္စာတို့အရင်ပြောခဲ့ပါတယ်သားချင်းမရချင်းသားဆွဲမရဆွဲဆိုတာကဘာလဲလေယင်ဘူးမกินနေဘူးလို့ဆိုတာနော်မှန်ပါဗျာယင်ဘူးမกินနေဘူးသောကမกินနေဘူးပရိဒေဝမกินနေဘူးစိတ်ဒုက္ခကိုกินနေဘူးနော်စိတ်ဒုက္ခလို့ပြောရင်နားလည်လိမ့်မယ်ဆိုတာကမှန်ပါဗျာသားကြောင့်မရကြောင့်ဒါဖြင့်သားသမီးချစ်လို့မရချင်းကြည့်ခဲ့ရတဲ့ပိဋကအကျိန်ပေါင်းဘယ်လောက်ရှိမလဲ
ပုံညာရေးတယ်လူဓမ္မဂရီဆရာဂရီဖြင့်စမ်းနေတိုင်းရေးဖွဲ့ပြီးလဲဆိုတာမျိုးလေနော်မှန်ပါဗျာအဲ့ဒါလို့ရေးလဲပဲဒီဒုက္ခတွေကကုန်နေမှာမဟုတ်ဘူးကောင်းနေပါဦးခင်ဗျာဒုစိန်တို့ခေတ်ကနေခဲ့အာသာကိုသွားဖို့ပြုပါလို့နေလေကုန်းမမဟုတ်ဘူးဟုတ်လားဒုက္ခတွေနော်ဘာဖြစ်လို့လဲဆိုတော့ချိထာတောင်မှဥပုသိန်ကအာသာသွားဖို့ပြုပြီးမေရုထုတ်တန်ချီတယ်ဟုတ်လားဘလောက်ကြီးကျယ်တဲ့သူအချစ်ဘွက်ကြီးလေပေါ့ဗျာအဆုံးမရှိတဲ့အနန္တကာသမို့လားလို့မှန်ပါခင်ဗျာအဆုံးမရှိတော့ကောင်းရင်ကြီးရဲ့လို့အာယုံပြုတဲ့အတွက်ပွားများနိုင်တဲ့အတွက်ဟိုသဒုဋ္ဌဆံအာကိဉ္စညာယရဏဆံတော့ရနိုင်နေဆိုမှုလားဟုတ်တယ်လေမှန်ပါဗျာအနန္တံကာသံအနန္တံကာသံနဲ့ပွားများရင်သဒုဋ္ဌဆံဒီအရူပဝဆရာတွေကအာကိဉ္စညာယရဏဒီအာကာသံနဲ့သရဏဆံရနိုင်တယ်အဲ့တော့အလွန်ကျယ်ပြောတဲ့ကောင်းရင်ကြီးဖို့တော့ဥဒ္ဒဇင်ကပွားဖို့စိတ်ကူးဖို့ပဲနော်မေရုဆိုရဲမြို့မတော်ကြီးဆိုတော့ဒါစားရဲကမေကြီးဒီမဟာကြီးကိုနော်အဲ့တော့ကြီးတဲ့စုတ်ကံကြီးနဲ့သမုဒ္ဒရာကြီးပြော၄စင်းပေါ့ဗျာဟုတ်လား၄စင်းတော့သမုဒ္ဒရာတွေကကြီးတွေတို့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 ကြီးရေးလို့အဲ့ဒီသမုဒ္ဒရာကြီးတွေကပုံသွားမယ်အဆုံးမရှိတဲ့အာကာသကောင်းနေတဲ့သူတွေစက်ကူကြီးကပြေးသွားမယ်ဒီလိုဆိုရင်ချစ်ကမကုန်ဘူးမဆုံးဘူးနော်မှန်ပါဗျာအချစ်မဆုံးဘူးမဆုံးသေးဘူးဆိုရင်ဒုက္ခကိုဆုံးမှာမလားဆုံးမှာတော့ဗျာဒုက္ခလည်းအာသာသွားဖို့ပြုရမှာပဲလို့ပြောတာမှန်ပါဗျာဘယ်နည်းတော့မလဲလို့နော်အဲ့တော့ဥရလောင်ရတဲ့ကိစ္စတွေမကင်းနိုင်တဲ့တားတူရသည်ပါချစ်မရချစ်ဘူးနော်တားဆွဲမရဆွဲစီးစင်ဆွဲဥစ္စာဆွဲဘဝဆွဲနော်မှန်ပါဗျာသစ္စာရှိသည်အစွဲပေါင်းစုံနဲ့စွဲရင်ဒီလိုစိတ်မှာဒုက္ခကြီးဒုက္ခကြီးဓာဏ်နိုင်နေတယ်ဓာဏ်နိုင်ဓာရီဟာဘယ်တွေကလဲသမုဒိယသမုဒိသစ္စာနေတဲ့ကနော်သမုဒိသစ္စာနေတဲ့မှာမှဦးဇေလို့သမုဒိယသစ္စာမကုန်သေးတဲ့နေဟမ်ယဟနာပြည့်လဲသမုဒိသစ္စာကိုတော့သုံးသေးတယ်ဦးဇေလို့မှန်ပါဗျာသုံးသေးတယ်စွဲတာမဟုတ်ဘူးနော်မှန်ပါဗျာသုံးသေးတဲ့တပိတ်ကိုတပိတ်လို့ခေါ်တယ်သင်္ကန်းကိုသင်္ကန်းလို့ခေါ်တယ်ကျောင်းကိုကျောင်းလို့ခေါ်တယ်ပြင်းညက်တွေပဲမို့လားလို့ပြင်းညက်တွေပါဗျာအဲဒါဆရာသမားကိုဆရာသမားတပိတ်လို့ခုတပိတ်အစတူချင်းအဲလိုပြင်းညက်ခေါ်သွားပြီလို့အစွဲမရှိဘူးသမုဒိယမပါတော့ဟမ်မှန်ပါဗျာအော်ဥဒုသိန်တို့ကြတော့သမုဒိယပါနေတဲ့သမုဒိပြစ္ဆာလေးတွေပေါ့ဟုတ်လားမှန်ပါဗျာပြရမှာကသမုဒိယအဲ့သမုဒိယဆိုတာကဝေတာတတ်တယ်ဆွေးလန်းတတ်တယ်ချင်းမြတ်လို့တတ်တယ်စုံမဲ့တတ်တယ်ရာရာမှာပေါ့ဗျာနော်တတရာတတရာဘိနံကြီးနေလို့လားမှန်ပါဗျာအဲ့တော့အရာရာမှာဆွေးလန်းတတ်တယ်တတရာဘိနံကြီးနေဖြစ်နေဘာလဲဆိုကုဏဘဝပြိဋ္ဌာတ်ကြီးဘဝလေးကြီးဘဝလေးကြီးတစ်ခုပြီးတစ်ခုထပ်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 ပြီးတော့ဖြစ်ကပ်ပါလေဘဝမကုန်ဘူးဘဝခီနာမဖြစ်ဘူးဘဝပြိဋ္ဌာယမဖြစ်ဘူးနော်မှန်ပါဗျာအဲ့လိုဘဝပြိဋ္ဌာယမဖြစ်တာဘာကြောင့်လဲဆိုတော့သမုဒိသစ္စာတော့သိပါတယ်လို့နော်မှန်ပါဗျာသမုဒိသစ္စာသိပေမဲ့လို့သမုဒိသစ္စာထဲမှာရှင်းတွဲပြီးပါနေတယ်သမုဒိယသစ္စာကိုမပယ်နိုင်သေးတော့ဒုက္ခမှလည်းမကြည့်ဘူးဒုက္ခဖြစ်ကြောင်းမှလည်းမကြည့်ဘူးနော်မှန်ပါဗျာဒုက္ခငြိမ်းရလည်းမသိသေးဘူးဒုက္ခငြိမ်းရကျင့်လည်းမသိသေးတဲ့အတွက်ဒုပင်ညဘဝကမလွတ်သေးဘူးဒုပင်ညဘဝကမလွတ်သေးရင်ဒီလိုစေပညာဝါပညာဝါလို့ဆိုရဲပညာရှိသူအဖြစ်မရောက်ဘူးပညာနော်မှန်ပါဗျာအဲ့တော့ပညာရှိသူအဖြစ်ရောက်ရင်ဘာနဲ့ပြည့်စုံအောင်လုပ်ရမလဲကာမဒိဋ္ဌိနဲ့ပြည့်စုံအောင်လုပ်ရမယ်နော်မှန်ပါဗျာကာမဒိဋ္ဌိနဲ့ပြည့်စုံခြင်းဦးသွေးဘယ်လိုလုပ်ရမှာလဲဟမ်ဒုက္ခဖြစ်ကြောင်းသိရမှာပါဗျာရောပြီးတော့သိရမှာပေါ့အဲ့ဒါသိအောင်ဘာလုပ်အောင်မလဲလို့ရှင်ဗျာကာမဒိဋ္ဌိကာမဒိဋ္ဌိကိုပြောကြတယ်အဲ့ဒီကာမဒိဋ္ဌိရဲ့ဖြစ်ကြောင်းတရားကဘာလဲနော်မှန်ပါဗျာရှင်မာကုတိကမိသမ္မာဒိဋ္ဌိဖြစ်ကြောင်းတရားဆိုတာဘာလဲသမ္မာဒိဋ္ဌိဖြစ်ကြောင်းတရားဆိုတာမ
သူတော်ဘာအတန်နဲ့အပြင်အပြင်နှလုံးသွင်းခြင်းအဲဒီမူလပါဏာကပါဠိလိုကြီးကဘာသာပြန်ထားတဲ့တင်ပြကပြောတာနော်မှန်ပါဗျာသူတော်ဘာအတန်နဲ့အပြင်အပြင်နှလုံးသွင်းခြင်းဆိုတော့တမ္မာရည်ဒီဖြစ်ကြောင်းအင်္ဂါနှစ်ပါးရှိတယ်သူတော်ဘာအတန်ဟုတ်လားမှန်ပါဗျာဆိုတော့ကြီးကန်းတန်ကုရောင်တန်ဒါပြောတာမဟုတ်ဘူးနော်ဆိုတဲ့အဲ့ဒါလိုလဲလွဲမှတ်သွားအောင်မယ်မှန်ပါဗျာပရာဒေါသဂောတောပါဠိဟုတ်လားအသိအသိနှလုံးသွင်းခြင်းယောနိဒေါသမနတိကရောတောဒီလိုနော်နှလုံးသွင်းပါဗျာအဲ့ဒီတရားနှစ်ပါးဟာအဲ့ဒီအကြောင်းနှစ်ပါးဟာကာမဒိဋ္ဌိဖြစ်ခြင်းရဲ့အကြောင်းနှစ်ပါးပါဒီဒီအင်္ဂါနှစ်ရပ်ပြည့်စုံတာဆိုတော့ပရာဒေါဂောသဆိုတာခုလိုတရားဟောတာနာရာလည်းပရာဒေါဂောသပဲနော်မှန်ပါဗျာဟိုအကြောင်းကြောင့်မှထိုင်ပြီးဒီလိုနဲ့ဒီလိုဆွေးနွေးကြတာလည်းပရာဒေါဂောသဖြစ်တာပဲဖြစ်တော့ပြောရမယ်ဆွေးနွေးပွဲမှာကစားဆိုတာငံတယ်လို့ဆွေးနွေးပွဲမှာပြောလိုက်ဟုတ်လားအဲ့ဒါပရာဒေါဂောသဘုရင်နော်မှန်ပါဗျာဆိုတော့ယောနိဒေါသမနတိကရောဒေါဆိုတာဟုတ်ပြီလားပဲငါမနည်းကစားကြည့်စားတယ်ငံတာပဲပေါ့ဟုတ်လားကုန်းလေဟာဟုတ်ပါရဲ့ခင်ဗျာစားရဲရရေးရတယ်အနေမပြေဘူးလေပကံလေးပွဲသွားတော့ဘာဖြစ်လဲမမြဲတာတော့မမြဲဘူးပွဲသွားလို့မမြဲဘူးတော့ပြောလိုက်တာလေနော်မှန်ပါခင်ဗျာအဲ့ဒီမမြဲတဲ့ပကံလေးနဲ့အတူဥသွေအသေးလေးပါပွဲမလို့ဘူးဟာသိတတ်ပါရဲ့ခင်ဗျာယောနိတော်မနေဒီကာရမပါလားနော်မှန်ပါခင်ဗျာယောနိတော်မနေဒီကာရမစစ်တာဟုတ်လားကိုယ်မှန်သိလိုက်ပြီမင်းသိအောင်သိအောင်နှလုံးမသွင်းနိုင်လူရင်းမရောက်ဘူးကုန်သူမှန်ပါဗျာပကန်းဆိုတာကွဲရတယ်ဒါစာကြီးထားတယ်ဆိုတဲ့လူကလည်းကြွေးရတယ်နော်ပကန်းကွဲရတယ်ဆိုတဲ့ဒါပရာထောဘောတာဦးသွင်းစိန်နားရရောက်သွားပကန်းကွဲရတယ်ဆိုတော့ဦးသွင်းစိန်ကဒီလိုသေးသေးတော့ခိုင်းတာမှာပေါ့ကွဲရတယ်သူစီနော်မတော်တဆလွတ်ကြကွဲသွားတယ်ကိုယ်သွားတဲ့အခါကျတော့ယောနိတော်မနတိကာရမရှိဘူးလေဆက်ပြီးတော့အသေးပါကိုယ်ပကံခွဲနေတကြီးအားဖြင့်ပကံခွဲကဥဒ္ဓေအသေးလာချဟုတ်လားမှန်ပါခင်ဗျာမနာဘူးလားပကံလေးခွဲတာစိတ်ထဲနားမလားနားပါတယ်ခင်ဗျာခွဲတာကပကံနော်မှန်ပါခင်ဗျာနားတာကဘာလဲဥဒ္ဓေစိတ်စိတ်ယင်နဲ့နားလာတာအဲ့ဒါအသေးခွဲတာပဲဒီလေဆိုတော့ဒါဘာကြောင့်လဲယောနိတော်မနတိကာရမဖြစ်တာလားဟမ်မှန်ပါဗျာအဲ့တော့ဥဒ္ဓစိန်မှာဆွေးနွေးထားတာရောကြားနာထားတာရောပရတော်ဘောဓဘောင်များစွာမရှိဘူးလားရှိပါရဲ့ခင်ဗျာအဲ့ဒီရှိတဲ့တရားတွေကိုယောနိတော်မနတိကာရလုံနိုင်ရဲ့လားဟမ်ဘုရားမှာပါဗျာဒီလိုမှာပါဆိုးပါဘူးအဲ့ဒီကြီးရယ်ဟုတ်လားခုဒီမလုပ်သေးဘူးဆိုတဲ့အသေးပဲဟုတ်လားလက်ပတ်ကြည့်လည်းမရပါဘူးလောကမှာပါဆိုတော့မလောကသေးပါဘူးပေါ့နော်လောကမှာပါရှိသေးတယ်လောကမှာပါကမေ့ခြင်းနဲ့မေ့နေအောင်ပါမေ့နေဦးပါပါဗျာမဖြစ်နိုင်ဘူးလားဖြစ်နိုင်ပါသေးတယ်ဟာမေ့နေဦးပေါ့ဗျာဘယ်လိုပဲမှားလိုက်မှားပဲဘာဖြစ်လို့လဲဆိုတော့ဟိုเจ้าသားတွေတို့တို့ကမေ့ကြည့်အောင်ခိုင်းနေတယ်ဒီကောင်นี่စာမကျက်ကြနဲ့ဆိုဘူးမေ့ကြည့်နော်စာကျက်ဆိုတာလေစာမကျက်ကြနဲ့ဆိုတာဘူးမေ့ကြည့်အဲ့တော့မင်းနေလိုက်ပါဗျာဆိုတာကဘုရုသိဦးသိတို့စကားနားထောင်တာပိုမကြဘူးလားအဲ့တော့တမ္မာရိတိဖြစ်ကြောင်းဘယ်နှပါးတယ်လဲနှပါးရှိတယ်နော်ပရာဒေါဘောဇာနဲ့ယောနိဒေါဇာမလဲဆိုတာကရောဒေါတယ်နော်မှန်ပါခင်ဗျာသာသမိဆိုတာမိပါပဲကွာဒါလို့ပြောကြတာလည်းမဟုတ်ဘူးလားပြောကြပါရဲ့ခင်ဗျာတကယ်တွေ့လာတော့မိလို့ချိန်ချင်မှချိန်တာနော်မှန်ပါခင်ဗျာဒါပြုလို့ဆိုတော့ချစ်ကလေးကပုံသာသမိချစ်တဲ့ချစ်ကလေးကဖုံးတာသာသမိဆွဲတဲ့ဆွဲလေးကဖုံးတာတော့သာသမိပေးတဲ့ဒုက္ခကိုသူကခဏခံရလို့နောက်ကြည်တာဗျာဟုတ်လားမှန်ပါခင်ဗျာအဲ့ဒါလို့ကြည်သွားတယ်ပျောက်သွားတယ်အဲ့လိုကြည်ပျောက်သွားပြီဒါကဒုက္ခမှမသိလိုက်ဘူးဟုတ်လားဒုက္ခမှမသိလိုက်တော့ပယ်ဖို့ကြိုးစားပါအောင်လားကြိုးစားတယ်မှန်ပါခင်ဗျာဒုက္ခဉာဏ်မဖြစ်လာဘူးနော်ဒုက္ခပဇာနာတိဖြစ်မှာအဲ့ညာမှာပညာကိုရှေ့တိုးမသွားနိုင်
ယောနိဒောမနတိကာရမပါလို့နော်မှန်ပါဗျာယောနိဒောမနတိကာရပါမလားလို့ပညာတိတိုးမသွားနိုင်ဘူးကြားတော့ကြားမှုနေတာပဲအိဋ္ဌာလေးလည်းကြားမှုလေဒုက္ခလည်းကြားမှုလေအနာတ္တလည်းကြားမှုလေတခုမှလည်းပဲအိဋ္ဌာကိုအိဋ္ဌာမှဆစ်ဆူပြီလာအောင်ယောနိဒောမနတိကာရမလို့ဘူးဒုက္ခလည်းဒုက္ခမှပြီလာအောင်ယောနိဒောမနတိကာရမလို့ဘူးအနာတ္တလည်းအနာတ္တမှပြီလာအောင်ယောနိဒောမနတိကာရမလို့ဘူးလွတ်ပါမလားဥစ္စာဒုပညာဘဝလားမှန်ပါဗျာမလွတ်ပါဘူးဗျာပညာမဲ့ဒီဘဝကမလွတ်နိုင်ဘူးเนาะမှန်ပါဗျာအဲ့တော့ဒါနဲ့သမာဓိကမပြီးသေးဘူးဟုတ်လားမှန်ပါဗျာအဲ့တော့သမာဓိအကြောင်းကိုဗျာဦးဇင်းတို့နောက်တစ်ပတ်မှဆက်ပြီးပြောကြအောင်ဒီလူသိင်္ဂနီပါတရားဆက်ရမှာမှားတယ်ရှိပါဗျာမှမရနော်နော်လေအဆက်ကလေးနဲ့တောင်းတာတဲ့တရားဆိုတော့ဒါတရားပညာနေရာပညာတွေဝင်းဝင်လာတယ်ဟမ်မှန်ပါဗျာဇာလေးပါရင်နည်းနည်းပေါ်ပါရှောက်ရှောက်ကြည့်ရအောင်အမရိဋ္ဌိဆက်ရမှာဆိုတော့ဒီတစ်ခါကတမရိဋ္ဌိချီကြောင်းပြီးခဲ့တာဟုတ်တယ်မပြီးသေးပါဘူးခင်ဗျာဒီမှာမပြီးလို့ထဟောလို့လည်းမပြီးတော့ဘူးဟမ်ဘာကိုသမာဓိခေါ်တယ်လဲလို့မေးကုန်ပြီးတော့ဘယ်ဟာကိုသမာဓိခေါ်တယ်လဲလို့ပြောတယ်ကျောက်တတ်ပါဦးခင်ဗျာဟမ်ကျောက်တတ်တာလည်းဒီခုမှမရှိတော့ဘူးဥဒ္ဓသိဓမ္မကြီးနာမည်မှတ်မိသေးတာเวรนี่ว่าเลยครับเมียดิกูคงแซ่บเมียนี่ดีกว่าเดี๋ยวเราไม่เมียนี่หาเลยเว้นโนยีเกเรอุโกก็ฮ้อแก่ล่ะบ่ตกแก่มหาวีรังละตกเนาะครับครับไอ้นี่มาตัมมาทิฏฐิเนี่ยปัดเสร็จไปอ่ะเนี่ยไม่เป็ดได้ลูกเนี่ยชันท้าแก่อ่ะနာမှန်ပါဗျာမြင်မပြသေးဘူးဆိုတော့သမာဓိဋ္ဌိဆိုတာအမြင်မှန်ပေါ့ဦးဇေနော်မှန်ပါဗျာအမြင်မှန်ဆိုတာကဒီစကလုံးကိုနည်းနည်းလေးကြောင်းရံပြန်လိုက်တယ်အမှန်မြင်ဆိုရင်တော့မပြေဘူးလားမှန်ပါဗျာအမှန်မြင်ဆိုတာကယထာဘုဒ္ဓဉာဏ်ပဲနော်မှန်ပါဗျာယထာဘုဒ္ဓဉာဏ်ဆိုတာပါဝင်ခြင်းဝိတုပစ္စည်းတွေရှိနေတဲ့အတိုင်းသိတာလည်းယထာဘုဒ္ဓဉာဏ်ကအမှန်ကိုမြင်အမြင်မှန်ကြတော့ဥဒ္ဓစိန်ကြီးကထွက်လာတဲ့ဉာဏ်ကတဲ့နေဘူးကွာနော်မှန်ပါခင်ဗျာဘယ်သူမှလိန်လို့မရတော့ဘူးဥဒ္ဓစိန်ဉာဏ်ကအဲ့လောက်ကြီးတဲ့မှန်ဥဒ္ဓစိန်လို့မမမိပါဘူးခင်ဗျာမသိပါဘူးခင်ဗျာမဟုတ်တော့ဘူးနော်အဲ့လိုတဲ့မှန်နေအောင်မြင်တတ်တဲ့ဉာဏ်မျိုးว่าแล้วก็อเมมันบ่คุณหรอล่ะมาพะยาอเมมันสู่ในตะโกะคุณเนี่ยตะโลงอ่ะญานกูอธิกะอาปัญญาดิหรอล่ะมาพะยาอมันมีสู่ล่ะแล้วญานกูยะไปมั้ยดูอธิกะอาปัญญากูก็ซ้องแยกตัวเลยสู่กังก็ซ้องแยกตัวมีขาได้วุฒิปิสีเนี่ยนะมาพะยาถ้าปาวงจินวุฒิปิสีเนี่ยสิใจရှိ ਉ အစီအတိုင်းမြင်ပြီးဆိုတဲ့ဟာမျိုးဆိုတော့အဲ့ဒီတမာဒိဋ္ဌိဖြစ်အောင်ဥဒ္ဓစိန်မှာကျိုးရခဲ့ပြီးလုပ်ကံခဲ့ပြီဟမ်မှန်ပါဗျာလုပ်ကံခဲ့ပြီးငါပြီးပြီတမာဒိဋ္ဌိရပြီဆိုပြီးတော့ဒီမဟာဝေရဏလတုံ့ပြန်ဒီလိုမရပြန်ဘူးဆိုတော့မှန်ပါဗျာကတိပနာဟုသောအင်္ဂေဟိလောကိတာသမ္မာဒိဋ္ဌိစေတောဝိမု ക്തി ခလာစစေတောဝိမု ക്തി ခလာနိတံသာစပညာဝိမု ക്തി ခလာစပညာဝိမု ക്തി ခလာနိတံသာစဒီလိုမျိုးပေါ်လာကြတယ်ရှင်မာကုဋ္ဌိကမေးတယ်ဟမ်မှန်ပါဗျာငါလောကိတာဆိုတဲ့စေတောမျိုးပါလာငါအရှင်သာယိပုတ္တရာသမ္မာဒိဋ္ဌိဆိုတာဖြစ်လာပြီဆိုပါတော့အဲ့ဒီဖြစ်လာတဲ့ကာမဒိဋ္ဌိကြီးမိမြသောတရားတို့ဖြင့်အထောက်အပံ့ပြုလိုက်လို့ရှိရင်
စေတောဝိမု ക്തി ဖလားဆိုတဲ့စိတ်ရဲ့လွတ်မြောက်ခြင်းအပြုစေတောဝိမု ക്തി ဖလားနိတံသာစိတ်လွတ်မြောက်မှုအကျိုးအာနိသင်ဟမ်ပညာဝိမု ക്തി ဖလားပညာရဲ့လွတ်မြောက်ခြင်းအကျိုးပညာဝိမု ക്തി ဖလားနိတံသာပညာရဲ့လွတ်မြောက်မှုအကျိုးအာနိသင်ဒီလိုဓမ္မဝိရဏသုံးရနော်မှန်ပါဗျာကြည့်လာမလဲနာမဒိဋ္ဌိကိုအထောက်ပံ့ပေးရမယ်တရားတွေရှိသေးတယ်ဗျာအဲ့ဒီတော့ရနော်မှန်ပါဗျာနာမဒိဋ္ဌိအားကောင်းအောင်နာမဒိဋ္ဌိပိုးကင်းအောင်ဟုတ်လားနာမဒိဋ္ဌိရှင်သာအောင်အထောက်ပံ့ပေးရမယ်တရားဟာဘယ်တရားတွေလဲဆိုတော့ရှင်သာရိပုတ္တရာကဖြေတယ်နော်သီလာနုခိတာသသီလနဲ့လည်းပဲအထောက်ပံ့ပြုပါသုဒ္ဓနုဂိတာသသူ့တရားနာတာမျိုးပေါ့နော်တရားစကားနားချက်သုဒ္ဓနဲ့လည်းပဲထောက်ပံ့ပြုပါသာကိစ္စနုဂိတာသဒီလိုလိုကြောင်းအောင်မှာသိနေကြတာမျိုးကမ္မထန်တရားတွေဝိပဿနာတရားတွေစသည်ပို့ရနော်မှန်ပါဗျာအဲ့လိုတရားတွေနဲ့ပတ်သက်ပြီးတော့စွေးနွေးတဲ့တာကိစ္စတရားနဲ့လည်းအထောက်ပံ့ပေးရမယ်။ဟောသုံးခုရှိသွားပြီနော်။မှန်ပါဗျာ။နောက်ဘာလာပြန်တယ်လဲဆိုတော့ဥသွင်းစိန်ကိုတွေ့ကြိုက်နေတဲ့စဉ်မျိုး။သမထနုဂိတာသ။သမထနဲ့လည်းပဲအထောက်ပံ့ပြုရမယ်။တည်ကြိုက်ခြင်းမုံမရဘူးဟုတ်လား။မှန်ပါဗျာ။ဝိပဿနာနုဂိတာသဝိပဿနာနဲ့လည်းပဲအထောက်ပံ့ပြုရမယ်။အဲ့ဒီ၅မျိုးနဲ့အထောက်အပံ့ပြုခြင်းအပြင်သမာဓိဋ္ဌိဟာစေတောဝိမု ക്തി ဖလားစေတောဝိမု ക്തി ဖလားနိဒန္တစိတ်လွတ်မြောက်မှုအကျိုးစိတ်လွတ်မြောက်မှုအကျိုးအာနိသင်ပညာဝိမု ക്തി ဖလားပညာဝိမု ക്തി ဖလားနိဒန္တပညာလွတ်မြောက်မှုပညာလွတ်မြောက်မှုအကျိုးအာနိသင်အဲ့ဒီတရား၄ပါးကိုရနိုင်တယ်ဆို၄ပါးဆိုရင်လည်းအဓိကအားဖြင့်တော့၂ပါးပါပဲနော်မှန်ပါဗျာစေတောဝိမုတ်နဲ့ပညာဝိမုတ်ဆိုတဲ့သကလုံးလေးနှလုံးမှတ်ထားဗျာမှန်ပါဗျာစိတ်လွတ်မြောက်မှုစိတ်လွတ်လပ်မှုပညာလွတ်လပ်မှုပညာလွတ်မြောက်မှုသူ့ကိုနောက်ကဖလားဆိုတဲ့သကလုံးလေးသုံးထားတာအကျိုးခါတန်ကြအဲ့ဒီဖလားဆိုတာကပြီးပြီးအဘဖလားတရေပြီးပေါ့နော်မှန်ပါဗျာအဲ့လိုအသီးလိုလည်းအသေးသေးရတယ်အကျိုးလိုလည်းအသေးသေးရနောက်ကဆက်ထားတယ်အာနိတံတဆိုတာလေးကတော့ဒီမျိုးသေးတယ်နော်စွမ်းရည်လေးဆက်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 ပြီးတော့ပေါ်လာတယ်စွမ်းလို့ဆိုလိုတဲ့အသေးတယ်အဲ့တော့ဒီ၅ပါးနဲ့တမ္မာဒိဋ္ဌိကိုအထောက်အပံ့ပြုရမယ်ဆိုတော့ပထမဦးဆုံးကတမ္မာဒိဋ္ဌိကိုအထောက်အပံ့ပြုတဲ့တရားကသီလသီလနုဂိတာသာဟောတယ်ဥဒုံးစိန်တို့ထိန်းလိုက်တာနော်မှန်ပါဗျာထိန်းလိုက်တာဘာထိန်းလိုက်တာလဲဆိုတော့ပရမတ်လွန်သွားမှာလို့ဟုတ်လားပရမတ်လွန်သွားမှာလို့ဆိုလို့ပရမတ်လွန်သွားမှာဆိုလို့ဆိုတာကဥဒုံးစိန်ကြီးလောကကြီးထဲမှာဥဒုံးစိန်ကနေနေသေးတယ်ကိုနော်မှန်ပါဗျာတယောက်တည်းနေတာမဟုတ်ဘူးဟုတ်ပါဘူးဗျာတယောက်တည်းနေတာမဟုတ်တော့ဦးဇင်းတို့တခါတရံကြတော့သမာဓိဋ္ဌိဆိုတာအမှန်မြင်တယ်ဆိုတာပေါ့လေနောက်ဆိုရင်မှန်ပါဗျာဘာပြောရမလဲလို့ဆိုရင်ဦးဇင်းတခါဥမာပြီးပါတယ်ဆိုရင်လက်ပံသားလေးကိုခုတ်ပြီးတော့တချမ်းကိုခဏလုပ်တချမ်းကိုရုပ်ပြထားပါတော့မှန်ပါခင်ဗျာရုပ်ထုရတော့ယမင်းရုပ်ကလေးပဲဆိုပါဦးခင်ဗျာနော်မှန်ပါခင်ဗျာဟိုပုံတော်တွေဘာတွေထဲထားလိုက်ဟုတ်လားမှန်ပါခင်ဗျာအဲတော့လက်ပံသားလေးတချမ်းကိုတော့ခဏလုပ်လိုက်တချမ်းကိုတော့အလွန်လှတဲ့ယမင်းရုပ်ကဒီစိန်မှာလှတယ်ဆိုတာလေးရှိသေးတာမှန်ပါဗျာ။ယမင်းရောက်လာလာလေးပြောလိုက်။ဥဒ္ဒဇေယမြင်ထားတယ်။ယမင်းရောက်တဲ့ဒီဖဏဟာဘယ်ကလာတယ်လဲ
ဘုဒ္ဓသိမ့်ပြီထားနော်မှန်ပါဗျာပြီတာတော့ယမင်းရောက်တဲ့တန်ယမင်းရောက်တဲ့ဖဏရဲ့တန်ဘုဒ္ဓသိမ့်ကဆွေးကြပြီအပြီးမှပြုပါမှာဟမ်မှန်ပါဗျာဒီနှစ်ခုဘယ်ကလာတယ်ဆိုတာသိရမလားသိရတယ်ဗျာယမင်းရောက်လဲပဲလက်ပံသားကြီးကလာတာပဲဖဏလဲပဲလက်ပံသားကြီးကလာတာနော်မှန်ပါဗျာနှစ်ခုလုံးပုံတစ်မျိုးစီဖြစ်သွားပြီလေလို့အရင်ကပစ္စည်းကဘယ်သူလဲဆိုတော့လက်ပါလားဒါအတိထားရင်ယမင်းယုတ်ကလေးကကိုယ်အသေးဆွဲပြီးတော့ခဏကလေးကခြေအောင်နဲ့ကန်နေနေတာဆိုတော့ဘာလို့ဒီလိုစိတ်လဲဖြစ်ပါမလားဟမ်မှန်ပါဗျာယမင်းယုတ်ကလေးအသေးချိတ်ပြီးတော့ခြေောက်ခဏကတော့ခြေောက်မှာစီးနေလို့ဒီလိုစိတ်ဟုတ်လားမှန်ပါဗျာသူတို့အသေးစိတ်တယ်ဆိုကြတာအကျိုးပဲတံပိုးထားပြီလားလို့။ထားပါလေခင်ဗျာ။ဘူးဘူးပြီးတော့တံပိုးထားတယ်ကွာ။သူတို့စိတ်နေရာပေးလိုက်တာနော်။ခဏကြတော့ခုဖြစ်တဲ့ဆီနေရာလေးချက်။ယမင်းရုပ်ကလေးကြပဲထားအောင်လေ။သူစိတ်ကောင်းရင်မှဝဲကုန်လေးပေါ်တင်ထားမယ်နော်။အဲတယောက်တည်းဆိုရင်အိရာရဲ့ပြုတ်အောင်အိချင်းအိလိမ့်မယ်အဲဒီလိုကလေး။ဟာမဟုတ်ဘူး။စိတ်ကူးတွေစိတ်ကက်တွေရင်ပြီးတော့ဆိုတော့လာရလန်းဘူးသူမမြင်ရင်တော့အဲ့ဒီတိုင်းဖြစ်မှာနော်မှန်ပါဗျာမမြင်အဲ့ဒီတိုင်းဖြစ်မှာပဲဆိုတော့လောကကြီးကအဲ့ဒါမျိုးမြင်နေပြီနည်းရလားများလားနည်းပါလေခင်ဗျာမြင်နေတယ်နော်မှန်ပါဗျာမြင်တဲ့လူနဲ့တော့ကိုယ်တယောက်သေးကျင်သုံးရင်တော့ဖြစ်တယ်ပေါင်းဝန်းကျင်နဲ့ကြတော့ဦးသွင်းစိန်ကြွားပြီးတော့ဝစီကံလေးနဲ့ဟုတ်လားမှန်ပါဗျာဝစီကံလေးနဲ့ကြွားပြီးအာယမင်းရုံတဲ့ဘဏ္ဍာနဲ့ဒီလိုပါပဲကွာဆိုပြီးတော့မူလာရန်လူကြီးရဲ့ကြားသွားပြောလက်ကမှာဆန္ဒပါဘုရားခန္ဓာရင်ဒါကိုစီကံအားဖြင့်ဦးစင်းတို့ထိမ့်သိမ်းရတော့မှာနော်ထိမ့်သိမ်းရပါဘူးဒီကံအားဖြင့်စောက်စောက်ထိမ့်သိမ်းမှာမထိမ့်သိမ်းလို့ရှိရင်သူ့စီကဘာဖြစ်တာမလဲကုထုံးစိန်ကိုဆဲရာတို့ဆူရာတို့ကဲ့ရာတို့ရှုံချရာတို့ဖြစ်လာတယ်ဖြစ်ပါလေခင်ဗျာကုထုံးစိန်တမာဒိဋ္ဌိနဲ့နဲ့သွားတယ်မှန်ပါဗျာ။သီလနုဣဒါစ။လောကကြီးကိုပေါင်းတဲ့သင်းနဲ့ညာမှာသိတော့ပြီလား။ဒါပြန်ကြတော့လူများစုလူလိုက်ပြောရဆိုရတာလည်းရှိတယ်။ဟမ်မှန်ပါဗျာ။အဲ့တော့ဟာမျိုးလေးတွေလည်းကိုကသီးခံပြီးပြောနိုင်တဲ့စွမ်းသက်တည်ရှိရမယ်။ဘာဖြစ်လို့လဲဆိုတော့အဲ့တော့ကြောင့်ဘွဲရလာပြီးဆရာလုပ်တဲ့ပုဂ္ဂိုလ်ကမူလရန်ကလေးတွေသူဘွဲ့ယူခဲ့တဲ့စရံနေဟမ်ဖတ်ပြသင်ပြနေပြီပြပါမလားဘုရားဖြစ်ပါဘူးဖြစ်ပါဘူးဗျာဟာသူတို့နဲ့ကြံရလေးပြန်ဆင်းပြီးတော့မှတဖြည်းဖြည်းမြင့်အောင်ဆွဲယူရောကိုကအမှန်တရားကိုသိစေခြင်းတဲ့ပုဂ္ဂိုလ်ဟမ်မှန်ပါဗျာအမှန်တရားကိုနားလည်စေခြင်းတဲ့ပုဂ္ဂိုလ်အဲ့ဒီလိုအမှန်တရားကိုနားလည်စေခြင်းတဲ့ပုဂ္ဂိုလ်ပါဒီအဆင့်ကပုဂ္ဂိုလ်ကအမှန်ကိုရောက်လာအောင်ငါဘယ်လိုဆွဲမလဲဆိုတာအရင်စဉ်းစားပါဟမ်ကိုယ်ဒီတန်းရောက်စီတတိယရောက်တာမဟုတ်ဟမ်မှန်ပါဗျာဆိုတော့အဲ့ဒီလောကလူမှုဆက်ဆံရေးဘဝကျင့်သုံးဖို့ဥဒ္ဓစေရသီလဘောဥဒ္ဓစေရပြောကြပါစို့ဓာတ်ကြီးလေးပါစုဝေကြီးပဲဆိုတဲ့စကားလုံးရှိတယ်မို့လားရှိပါရဲ့ဗျာဝေကြီးလေးဓာတ်ကြီးလေးပါစုဝေပဲငွားကြီးလေးဓာတ်ကြီးစီလေးပါစုဝေပဲဟမ်မှန်ပါဗျာခွေးကြီးလေးဓာတ်ကြီးလေးပါအစုဝေပဲတုံးလေးဓာတ်ကြီးလေးပါတိုင်လေးဓာတ်ကြီးလေးပါစုဓာတ်ကြီးလေးပါးချင်းတူတယ်ဆိုပြီးတော့တက်ရှိတတ္တဝါတွေနဲ့တိမဲ့ပစ္စည်းဆက်ဆံတာတူလို့ရပါမလားလို့ရနိုင်တော့ဘူးခင်ဗျာကိုယ်စီကကာယကံဝစီကံနဲ့ဆက်ဆံတာပြောတာနော်မှန်ပါခင်ဗျာဘုရားကအခုဆိုလို့ဘာမှပြောလို့မရဘူးကိုယ်မှတတ်လို့မရဘူးရဟန်းတော်များတောင်ပေးထားတယ်နောဓဝါတွေအပတိနာမနတ်ကြီးဟုတ်လားမှန်ပါခင်ဗျာစိတ်ကတော့ဘလောက်ကူကူဆိုစင်ရေးချောတာလေးနာတာလေးနဲ့ဟုတ်လားမှန်ပါခင်ဗျာနောဓဝါတွေအပတိနာမနတ်ကြီးမနောရလာနိုင်အာပမိတိမရှိ။ခေါင်းဝါလေးနှင်းငါချစ်တယ်ဆိုရင်ဟိုဇီကံရောက်လာပြီနော်။ရောက်ပါတယ်ဗျာ။ဒါအာပသိင်ရတယ်ဗျာ။အဲဒီတိုင်ပြောလိုက်နော်။မှန်ပါဗျာ။အဲတော့ဥဒ္ဓစိန်ပေါဝန်ကျင်ကိုအဓိကအားဖြင့်ဆက်ဆံတာကမနောကံကတော့အခြေခံနဲ့ထားပါတော့ဟုတ်လား။မှန်ပါဗျာ။အခြေခံနဲ့ဆိုပေမဲ့တခါကရင်မနောကံကိုလိမ့်လိမ့်ပြီးပြောရတာကြီးမနောကံတိုင်းထွက်လို့မရတာလည်းရှိရနော်ရှိပါရဲ့ခင်ဗျာဒီလိုစိန်တို့
ခိတ္တတော်တုံညာပါတယ်တခါတရားကြတော့မူသားပြီဆိုတဲ့ဟာကြီးနော်မှန်ပါဗျာအပြစ်မရှိတော့မူသားလေးတွေအဲတော့မူသားကြီးသုံးနေရမယ်လို့တော့ဆိုလိုတာမဟုတ်ပါဘူးအရင်တစ်ပတ်ကပြောခဲ့သူသမှုတိသစ္စာဆိုရင်ကျင့်သုံးရမယ်တရားကိုမလို့ရဘူးနော်မှန်ပါဗျာမလို့ရဘူးအဲ့ဒါလေးလေးပါပါဒါမှဘူလူချင်းနဲ့ပန်းနိုင်ဘူးသူတို့ဆွဲရဘုရားဘုရားရှင်လည်းဒီသမှုတိသစ္စာလို့ခေါ်တယ်ပြညာတရားတွေနဲ့လူတွေကိုတရားဟောတယ်မမဗျာဘုရားသိနိဗ္ဗာန်ရောက်အောင်ဘုရားဘုရားရှင်ကအဲ့ဒီသမုဒိသစ္စာဆိုတဲ့ပညာတရားတွေနဲ့သူတို့တွေကိုဟောပြီလားပညာတိဒေသနာနဲ့နော်မမဗျာသကလုံးကြီးနဲ့ဝါရတွေနဲ့အဲ့ဒီတရားတွေနဲ့ဟောလာတော့သီလနုဂ္ဂိတအဲဘုရားဥဒ္ဒဇင်ရဲ့ပါဏာတိပါဒဝေရမဏိသိက္ခာပဏံသမာဓိယာမိတခါတရားကြတော့ဟိုးဘုရားကြီး6ခုလေးကတစ်စီးဘယ်သူလဲမသိပါဘူးဘုရားကိစ္စနာနဲ့ပြီးပါတယ်နော်မှန်ပါဗျာဥဒ္ဒဇိန်ဓာတ်ကြီး၄ပါးဆိုတာဥဒ္ဒဇိန်လက်ခံတယ်ဟုတ်လားမှန်လက်ခံပါတယ်ဗျာဓမ္မကြီးကဓာတ်ကြီး၄ပါးမဟုတ်ဘူးဟုတ်ပါရဲ့ဗျာဓမ္မကြီးတိဥဒ္ဒောဓာတ်ကြီး၄ပါးကဥဒ္ဒဇိန်ရဲ့ခန္ဓာကိုယ်တိဥဒ္ဒောဓာတ်ကြီး၄ပါးကိုဖြတ်ဆင်းသွားတာတတ္တဝါတစုံတူကတတ္တဝါတစုံတူတတ်တယ်ဆိုတာမရှိဘူးအဲ့တော့စတုဓာတုဝါဝဋ္ဌာဏံပေါ့ဗျာဟုတ်လားမှန်ပါဗျာဓာတိဝကမ္မထံနေရှိကြည့်ဓာတရားတွေနဲ့ဓာတရားဖြတ်သွားတာမဟုတ်ဘူးလားဆိုတော့ဘုရားဘယ်နဲ့ပြောမလဲဟုတ်ပါရဲ့ဗျာဟုတ်တော့လောက်ရမှာလားလို့လောက်ပြန်မှာဘူးဗျာဒါသီလအပြန်ထိန်းတာနော်မှန်ပါဗျာဘုဆိုင်တို့သီလနုဂ္ဂိတာသမာဓိတိအဲ့လိုသီလနုဂ္ဂိတာလေးနဲ့လည်းထိန်းရမယ်နော်မှန်ပါဗျာသို့တော့အရိဏဒါနဘုရားသခင်တို့ပြောတယ်မို့လားငါကုံကလည်းဒီမပိုင်ဘယ်သူမှလည်းဘယ်သူမှမပိုင်ဆိုတာနော်မှန်ပါဗျာသို့တော့ကိုယ့်ကိုယ်ကိုယ်လည်းကိုယ်မပိုင်ဆိုတော့ကိုယ့်ပစ္စည်းဆိုတာကိုရှိပါအောင်ရှိကိုယ့်ပစ္စည်းဆိုတာမရှိသူ့ပစ္စည်းကိုရှိပါမရှိပါဘူးဗျာသူ့ပစ္စည်းမရှိဘူးဆိုပြီးတော့စတိုးဆိုင်ထဲကပစ္စည်းတွေဘုရားသခင်ကကြုံလို့ရမရပါဘူးဗျာသမုဒိသစ္စာလက်မခံများမှုနော်မှန်ပါဗျာဒီစိန်ကပရမတ်ထာကြီးခါချီပြီးတော့သွားလို့မရဘူးခင်ဗျာမရပါဘူးခင်ဗျာအဲ့ဒီသီလနုဂ္ဂိကသီလနဲ့ပတ်သက်ပြီးလေသမ္မာဒိဋ္ဌိကိုအထောက်အကူပြုရမယ်ဆိုတာသမ္မာဒိဋ္ဌိမှားကောင်ပြဲ့ကောင်ရွေးကောင်မလုပ်ပါနဲ့နော်မှန်ပါဗျာဒါဆိုဒါဆိုကမ်းအမိကြီးမလုပ်ပါနဲ့ဒီကံတဝါဒမလုပ်ပါနဲ့ဘုရားရှင်ပြောတာနော်မှန်ပါဗျာဒါကမဟာဝိရဏလတုတ်ကပြောတာဦးဇင်းကလိုက်ပြီးတော့ဦးဇင်းကိုအဓိပ္ပာယ်ချက်ရနေရတာပါမှန်ပါဗျာသုဒ္ဓနုဂ္ဓိတာကြားအမည်ဒါတော့စာဖတ်တာလည်းအကြားအမည်ရတယ်နော်ရပါတယ်ခင်ဗျာတရားစာဖတ်တရားစာဖတ်ရင်တရားနဲ့ပတ်သက်တဲ့ဘုဟုတုတ္တရရတရားနာထောင်ရင်တရားနဲ့ပတ်သက်တဲ့ဘုဟုတုတ္တရဒါသူစမ်းသမ်းမဟုတ်ဘူးနော်တရားနာတာသုဒ္ဓနုဂ္ဂိတံဘောပဲအဲဒါလိုပဲတာကိတ္တသာနုဂ္ဂိတတခါတရားကြတော့နာယုံနေမကဘူးတရားနာပြီးမေးရတာကြီးဆွေးနွေးရတာကြီးနော်မှန်ပါဗျာဒီလိုဟုတ်ရလားလို့တယောက်နဲ့တယောက်ညှိနှိုင်းရတဲ့အချက်ကလေးပေါ်လာဒီလိုတာကိတ္တသာနုဂ္ဂိတဒါဥသွင်းစိန်ကအများကြီးပြည့်စုံနေမှန်ပါဗျာအဲ့တော့သီလနုဂ္ဂိတလည်းပြည့်စုံတယ်သုဒ္ဓနုဂ္ဂိတလည်းပြည့်စုံတယ်တာကိတ္တသာနုဂ္ဂိတလည်းပြည့်စုံတယ်ပြေတော့လာရင်သမာဓိဋ္ဌိအားကောင်းလာပြီ။ဘာလို့ဒီနဲ့ဆိုတော့သမုဒ္ဒိတတူပြီ။ဆိုတော့သမထဆိုတော့ဦးမင်းကသိညူကြံတော့ကြည့်လိုက်။နော်မှန်ပါခင်ဗျာ။ငငယ်လေးတက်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 ပြီလေ။ပြန်ကြည့်လိုက်တော့သမထကမ္မထံက40တောင်ရှိတယ်။မှန်ပါခင်ဗျာ။ဒီတွေကဘာတွေလဲဆိုတော့အာတုပ10ပါးတို့အလုံးတတိ10ပါးတို့ဆိုရတယ်နော်မှန်ပါဗျာဥမာအပမင်းသား4ပါးစတုဓာတုဝါဝဋ္ဌာဏဧကံဝါဝဋ္ဌာဏနာမဆိုတဲ့ဝါဝဋ္ဌံတရားပေါ့ဗျာဓာတ်ကြီး4ပါးကိုပိုင်းခြားကြည့်ရတယ်ပိုင်းခြားဆင်ញင်တာလည်းပဲကမ္မထာနဲ့ပါလာပြန်နေကမ္မထာကမ္မထာနဲ့နော်မှန်ပါဗျာနာမနာဘာနာတတိသူလည်းပဲအောင်တဲ့လို့ကမ္မထာနဲ့ပါနာဘာနာတတိနော်
ဆိုတော့သူကစရိုက်တင်နေတော့ကွဲထားပြီလေညာကောင်းတဲ့ပုဂ္ဂိုလ်ဆိုရင်သတုဓာတုဝါဟုသံကမ္မထာနေလို့ပေါ့နော်ဓာတိလေးပါဟုဓာတိလေးပါရဲ့လက္ခဏာတွေဖြစ်ပုံပြက်ပုံတွေစဉ်းစားဆင်းရင်သုံးသပ်နေခြင်းဟာသတုဓာတုဝါဟုသံကမ္မထာပဲဒါကမ္မထာသူတို့စိန်တို့အဲ့လိုမလုပ်ဘူးလားမလုပ်ဘူးပေါ့ဟာပါတယ်ဟာလုပ်ပါဦးခင်ဟာတခါတည်းမစဉ်းစားဘူးလားအေးလေเจ้าညာเจ้าကြီးပဲစဉ်းစားနိုင်တယ်ဒီပါလေနော်ဒါတော့ဒီသမထနုဂိတဆိုတာကျွန်တော်တို့တို့ဒီเจ้าကဆရာကြီးဦးတွန်းဝေဆရာကြီးဦးတောင်းမြင့်တောင်းပြောဦးပါလေပါတဲ့ညမီเจ้าသွားလိုက်ရင်ဓာတ်ကြီးလေးပါနားထောင်ရမယ်ဆိုတာနော်ဓာတ်ကြီးလေးပါနဲ့ပတ်သက်ပြီးအလုံးလုံးတာဓာတ်ကြီးတွေကိုခင်ဗျာကောင်းရင်ကဒိန်ကြီးတွေမော့ကြည့်ကြည့်မိုးရွာတဲ့အခါနော်ရည်ရည်စည်းရာတွေပဲကြည့်ကြည့်တဘာဝတရားမှန်တယ်များအလုံးဓာတ်ကြီးလေးပါတဲ့ဝင်လာတာဘူးဘုရားဝင်ပါရဲ့ဓာတ်ကြီးလေးပါတဲ့ဝင်လာတယ်ဒီတဘာဝတရားကြီးတွေအလုံးလုံးနေတာကိုဘုရားကြည့်ပြီးတော့သူတို့ရဲ့အင်အားတွေနော်သူတို့ရဲ့စွမ်းရည်သူတို့ရဲ့အလုံးလုံးပုံပေါ်မှာဘုရားစိတ်မြင်လိုက်ကြည့်လိုက်ဘုရားစိတ်ရဲ့မာဆိုတာလေးကဘာမှမပြည့်လောက်ဘူးသေးတယ်ပါ။ဟုတ်ပါဗျာ။ဥရုသိင်ပင်လေကြီးတဲ့သင်္ဘောစီသွားမယ်ဗျာ။ပင်လေကြီးတဲ့သင်္ဘောစီသွားမယ်ဥရုသိင်ကြီးကနေရင်တင်သင်္ဘောကြီးတော့ကြီးပါအောင်ဟုတ်လား။ဟုတ်ပါဗျာ။တိုင်းဆောင်အလုံးကြီးမားတဲ့ပင်လေကြီးနဲ့ဆင်လိုက်တဲ့အခါကျနေရင်တင်သင်္ဘောကြီးကဘာမှမပြည့်လောက်ဘူး။ဒါကဘာဝတရားကြီးပြောပါလေနော်။ဟုတ်ပါဗျာ။ဟိုးအရှင်ရိုးမကနေထိတ်ရှင်ယောမတောင်ထိတ်ကနေပြီးတော့ဥဒ္ဒစိမျက်စိမြင်ခွင့်တစ်ခုကြည့်လိုက်ရင်ဟာဒီမြေကြီးဟာတွန့်လိမ့်နေတာရောညီပြန့်နေတာရောမြေပြင်ကြီးကြည့်လိုက်ရင်ဒီတဘာဝတရားကြီးဟာပြီးနိုင်တယ်မရှိဘူးသုံးနိုင်တယ်မရှိဘူးခင်ရတယ်ဒီလိုနေပြရပါဘုရားဟာလေချမ်းကြီးတွေတိုက်လာတယ်မိုးချမ်းကြီးတွေရွာလာတယ်ရှင်သူတို့အလုံးလုံးနေပုံနေမြင်လိုက်ချင်းအပြင်ကိုဟာအလုံးလုံးသေးတယ်ဗျာဘာဝတရားအလုံးလုံးတာကြီးကြည့်လိုက်နော်။မှန်ပါဗျာ။ဒါဖြင့်ငါကအဲ့ဒီတဘာဝတရားကြီးကတခြားလား။ဦးတွေကိုယ့်ကိုယ်ကိုတခြားလို့ချင်းနော်။ဟုတ်ပါဘူးခင်ဗျာ။ပြီးတာမဟုတ်ဘူး။ဟုတ်ပါဘူးခင်ဗျာ။အခုလို့ပြီးလာတော့ဦးတွေခန္ဓာကိုယ်ဘာပြည့်လား။အင်းညှို့နေလို့ရလားလို့။မရပါဘူးခင်ဗျာ။ဘာဝတရားဤလာတယ်ဟုတ်လားမှန်ပါဗျာနေပူးလာရင်ဒိဋ္ဌိတရားချုပ်တာပဲဟုတ်လားမှန်ပါဗျာအဲ့တော့ဘိုးရွာတဲ့သွားလိုက်ရင်ဥဒုစိန်နာစီမလာဘူးလားပြီးပါရဲ့ဗျာဟမ်နေပူးတဲ့အဆောင်ကဘာပဲနဲ့သွားလိုက်ရင်ဥဒုစိန်အပူချက်ပြီးကြားမယ်မှန်ပါဗျာဟောဒီကြည့်ကြတော့ဥဒုစိန်ကိုကိုဆုံးလာပေါက်တယ်ဆိုဘူးဗျာဟမ်ကိုယ်ဆုံးလာပေါက်တယ်ဆိုတဲ့ဝါဒတွေနဲ့တကယ်လည်းပေါက်ကလားမသိဘူးနော်အဲ့ဒီကနေကော့စမစ်ရောင်ကြီးတွေကျလာပြီးတော့ဥဒ္ဓစိန်ခန္ဓာကိုယ်ဝကိုလောင်လိုက်တဲ့အခါကျတော့ရည်ပြားပင်စာယောဂါတော့ဖြစ်နိုင်တယ်ငါဆိုပြီးဘယ်နေရာလေးမြန်တော့ပုံနေလို့ရတယ်